မင်္ဂလာပါကျွန်တော် channel にကြိုဆိုပါတယ်ကျွန်တော်နာမည်ကအောင်ခနေပါကျွန်တော်ခုဘယ်ရောက်နေရဲဆိုတော့ 7-Eleven ဒီကိုရီးယားမှာရှိတဲ့ 7-Eleven ရောက်နေတာပေါ့နော်ကျွန်တော်ခုဒီဗီဒီယိုမှာဒီ 7-Eleven ကိုဝင်ချင်းနဲ့ 7-Eleven ထဲမှာရှိတဲ့7-Eleven မှာရှိတဲ့ပစ္စည်းတွေကိုအင်္ဂလိပ်လိုပြောပြပေးမှာဖြစ်ပါတယ်နော်ဒီကျွန်တော်ဗီဒီယိုကြည့်ရင်းနဲ့ 7-Eleven မှာရှိတဲ့ဒီ convenience store တွေမှာရှိတဲ့English meaning တွေကိုလေ့လာလို့ရတယ်နော် So အဲ့ဒါဆိုရင်ကျွန်တော်တို့သွားလိုက်ရအောင် Let's go မစရောဒီအရေကိုတော့လို့ခေါ်တဲ့ဆိုရင်chips လို့ခေါ်ရနော်ဒီအရေအားလုံးကို chips လို့ခေါ်ရနော် chips လို့ခေါ်တယ်ဒီအကိုတော့drinks လို့ခေါ်တယ်အားလုံး drinks လို့ခေါ်တယ်ပြီးတော့ဒါတွေအားလုံးကို noodle လို့ခေါ်တယ်နော် noodle ဟုတ်ပြီဒါတွေကတော့ခုပါစားမယ်ဆိုရင်အခု sandwich ကိုစားတယ်နော်ဒီမှာစားရတယ်ကုန်ရတယ်ကျွန်တော်အခုပိုင်းနေစားတဲ့အတွက် sandwich စားမယ်နော် sandwich လို့ခေါ်တဲ့တရားကိုတော့ကိုရီးယားမှာတော့ဆိုတော့orange juice ပဲတော့ဒီ orange juice ဒီမှာ coffee လည်းရှိတယ် this is coffee ပါရီရရဆိုပါမုန်းနေလည်းရတယ်ပါမုန်းလေးပါစားရင်ကောင်းလားပါမုန်းလေးပါစားလိုက်ရတော့ကျွန်တော်ရန်ကြိုက်တဲ့ပေါ့ပေါ့ဒီထဲမှာဒီ sandwich ကို micro စမ်းတာဒီ sandwich ကို microwave ထဲမှာစက္ကန့်30ထားပြီးတော့စားမှာဖြစ်ပါတယ်ကိုစားလို့မှထိုင်ဝင်လည်းရှိတယ်စားတော့တဲ့ပုံလေးပဲတော့ဆိုင်ဒီတော့ပုံလေးပဲကျွန်တော်တို့တခြားနိုင်ငံကဟာဒီမှာတခြားနိုင်ငံက 7-Eleven ဒီမှာတော့ဒီလိုမရှိဘူးလို့ဆိုတာပြရတယ်ကိုရီးယားမှာပဲရှိတယ်နော်စက္ကန့်30ပြီးပြီဆိုတော့အများမဆိုင်တဲ့တော့ဆိုရင်အိုင်ဝါရီဝါဆန်ဒွစ်ရောက်ပန်းကိုအင်္ဂလိပ်လိုဆိုရင် bread orange juice sandwich okay you know that I'm gonna drink orange juice Wow, it's delicious. I'm so thirsty. This is orange juice. Oh, and I'm gonna eat bread. I'm gonna eat bread. So delicious. Would you like to try? Sa omala, saja omala. Korea မှာအဲ့တခုတော့ကောင်းတယ်။ဘာလို့လဲတော့ဒီ convenience store ထဲမှာမျိုးထိုင်စားလို့ရတယ်ဆိုကျူးတွေပါတွေလည်းရှိတယ်ဆိုကျူးတွေဘီယာတွေအဲ့ဒါထိုင်ပြီးတော့တနေ့ကောသူညတီဖွင့်တာညဟိုတော်တီကိုဆက်ပဲဖွင့်တာဆိုတော့ဟိုစီပြီးတဲ့ချိန်နေရာမှာစားလို့တော့ရတယ်ဒီကအားလည်းရှိတယ်ဆိုရင်ဒီမှာပါတက်ကနေငွေထုတ်လို့ရတဲ့ ATM စက်တွေလည်းရှိတယ် coffee တွေလည်းရှိတယ်ဆိုရှိတယ်ဒီ
ဒီက Korea story ကပိုပြီးစီတယ်တခြား Korea နေ story တခြား7-11 story ကဒီတက်ပိုပြီးကြီးအဲ့မှာဆိုရင်ဇွဲတွေထိုင်ကုန်နဲ့ပုံများတယ်ဒီမှာကတော့ Korea story တေးသေးဆိုတိတ်ပြီးမရဘူးစားလိုက်အောင်နော်ဒီမှာလည်းတစ်ခါထမင်းချက်ပြီးနဲ့အိမ်မှာတစ်ခါချက်စားရင်းနဲ့ဒီလိုဆိုင်မာဒီလိုတစ်ခါလာစားတာတော့ပိုပြီးသဘောကျတယ်I like orange juice. Do you like orange juice? ပြပြအောင်မယ်ဒီမှာလိုတိုထိုးရဆိုင်လေးရှိတာကိုရီးယားရဲ့ tea ပေါ့နော်ကိုရီးယား tea မှာညီမှုကြတော့ဒီမှာဒီဟာဆိုရင်ဒီဘက်က9000ဒီထဲမှာလည်းဒီကတော့ကွာကိုဖြည့်ရင်1000 2000 3000 4000 5000အားတော့ပေါ့နော်ဒီမှာဆိုရင်ဘယ်နှလုံးဖြည့်6လုံးဖြည့်ရတာနော်6လုံးဖြည့်ရကျွန်တော်ကတော့အရင်တော့ကတော့ခန်းနာထိုးတယ်တလားတစ်ခါပေါ့သူကတပတ်တစ်ခါဖွင့်တယ်တော့တပတ်တစ်ခါတော့လာထိုးတယ်နောက်ပိုင်းလဲပေါက်တစ်ခါလည်းရှိတော့မပေါက်တစ်ခါများတော့ကျွန်တော်လည်းတိတ်မထိုးချင်တော့တော့ဘာလို့ထီထိုးရင်လည်းပေါက်မှကြိုက်တယ်ထီထိုးရင်လည်းပေါက်မှကြတော့တစ်ခါတော့မပေါက်ရင်မထိုးရင်တော့အဲ့မဲ့အပျော်ပေါ့ကြာမျောလင်းချက်လေးနဲ့ထိုးလို့ရဒါစနေနေ့တိုင်းသူကထီရဖွင့်ဒီမှာဒီထဲမှာချစ်လေးချစ်6လုံးရွေးရတာ6လုံးချစ်လေးချစ်ပြီးတော့ကောင်တာဆေးမကိုကောင်တာကရှာမလေးကိုသွားပေးလိုက်အဲဆိုအဲ့ဒါရှင်းပြီးလိုတိုတိုက်ကြည့်လို့ရတယ်သူကဟိုစာရလေးပြန်ပေးလိုက်ပါစာလေးတစ်ခုပြန်ပေးလိုက်တယ်အဲ့စာလေးနဲ့ကိုဖုန်းထဲကကျူအာကုတ်ပါတဲ့စာလေးပေးလိုက်တယ်အဲ့ကျူအာကုတ်ပါတဲ့စာလေးကိုညနေစနေနေ့ညနေ7:00 နာရီက9:00 နာရီတော့လာမသိဘူးအဲ့ဖုန်းထဲကကျူအာကုတ်နဲ့ဖတ်ပြီးတော့ကိုဘလောက်ပေါက်လဲဆိုတာစစ်ကြည့်လို့ရတယ်ဒီလာပဲ sandwich ဒီမှာခောက်ဆွဲရည်လည်းရှိတယ်အဲ့ခောက်ဆွဲရည်ကိုခုနကျွန်တော် microwave တင်တဲ့နေရာမှာ microwave လုပ်တဲ့နေရာမှာအရင်နွေးတွေပဲထည့်ပြီးတော့အဲ့ခောက်ဆွဲတွေပါလေအဲ့ထဲမှာထည့်ပြီးတော့စားလို့ရတယ်ဒီမှာခောက်ဆွဲလည်းရှိတယ်ဒီမှာထမင်းတွေလည်းရှိတယ်ဟင်းတွေလည်းရှိတယ်အဲ့ microwave ကိုထည့်ပြီးတော့စားလို့ရတယ်ကိုစားချင်တာကိုဝယ်စားလို့ရတယ်တော့တခြားနိုင်ငံတွေလည်းကျွန်တော်မေ့ကြည့်ရတခြားထိုင်းတို့အမေရိကန်တို့ကနေဒါတို့ထိုင်ဝမ်တို့တခြားဂျပန်တို့အဲ့လိုနိုင်ငံတွေမှာတော့ဒီလိုထိုင်စားလို့ရတဲ့နေရာမရှိဘူးလို့ပြောတယ်ဝယ်ပြီးတော့ပြန်มาပဲစားလို့ရတယ်ဒီမှာဒီကိုရီးယားမှာတော့အဲ့လိုကောင်းဝါလူကြီးအားရရရှိမဲ့ပုံကြည့်ပါဦးရရှိမဲ့နော်ဝါစားမယ်နော်စားကြပါဦးမလေးရမိုက်ဒီနာတဝိုက်ကလူတွေတော်တော်များများနောက်ဒီနာကုမ္ပဏီမှာရှိတဲ့လက်လို့တလူတော်များများဒီဆိုင်မှာပဲဒီလိုကွန်ဗနီယဆိုင်တွေမှာပဲစားကြတယ်နေ့လက်ချင်းမဲ့စားကြရင်ဆိုရင်ဒီဆိုင်မှာပြည့်နေရတယ်ဒီဆိုင်ထဲမှာလည်းစပွဲရှိတယ်အပြင်မှာလည်းစပွဲ5-6လုံးရှိတယ်စားပြီနော်ဘက်ကပြေးသွားကျွန်တော်ကျုံလုံးထီထိုးကြည့်လိုက်မယ်နော်ထီထိုးတာပေါက်လားဆိုတာကျွန်တော်ပြန်ပြောပြမယ်နော်6လုံးရွေးရတယ်6လုံးထိုးရင်ကောင်းတယ်
တရားမဟုတ်တရားဝင်မယ်နော်တရားကိုရီးယားဆိုရတီလို့ကိုဒါမြန်မာပြည်မှာဒီကိုရီးယားမှာရှိတဲ့မြန်မာလူမျိုးတွေလည်းတယောက်လားမသိ2ယောက်လားမသိပေါက်တာတန်ကြားဘူးသူ6လုံးတူရင်ပထမစု6လုံးတူလိုက်ရတယ်မှာ3လုံးတူရတယ်ပေါက်3လုံးတူရင်9000ရတယ်ပေါက်တာမပေါက်တာတဲ့ဒီလိုထိုးနေရတော့ရေခုံကောင်းတာအဲ့လိုထိုးနေနေပေါက်ရင်ဘာလုပ်မဲဆိုစိတ်ကူးလေးနဲ့ရေခုံရတာทีมထွက်ခင်အချိန်ထိတော့ရေခုံချက်ကကောင်းတယ်ထိတိုက်တဲ့အချိန်ပေါက်ရင်တော့တော့ပါပြီဆိုပြီးတော့ဖြစ်ပါโอเคဒီလဲထုတ်ပြီးဆိုတော့ခုနဟုတ်ပြီနော်ခုနပြပြန်တာနော်ဒီလိုစပွဲတွေကဟိုလည်းရှိရဒီမှာဒီစပွဲကအပ်သွင်းလို့လည်းရတယ်အသွင်းနဲ့ပလက်ပေါက်တွေမှာလည်းပါတယ်။မနာရင်လည်းအသွင်းကျုပ်ပါရင်ထိုင်နေနဲ့အသွင်းလို့ရတယ်။ဆိုင်တောင်းနဲ့အသွင်းလို့ရတယ်နော်။ဟုတ်ပြီ။လုပ်တဲ့နေရာပါလေ။ဒီမှာရှိတယ်။ဒီကောင်က trash ဆိုတာတစ်ခါသုံးမိုက်တွေပြည့်တဲ့နေရာနော်။ trash ရှိတယ်။ပြီး food trash စာpush trash စာအပိုက်နော်ဒီကြတဲ့ခါတော့ trash ဒီမှာ Khine border တွေဆိုရင်ဒီမှာပြရတာနော် Khine border ဆိုရင်ရလို့တော့ connection လို့မရတော့ဝေးသားနဲ့ရှင်းရတော့ATS ATS 쇼 마시고 병이 잘하네. 원하시는 가래를 선택하여 주십시오. 화면 아래 숫자 버튼을 이용하여 비밀번호를 눌러주세요. 찾으실 금액을 선택하여 주십시오. tao thông mấy nhá tao ok yeah 현금을 세고 있습니다. 잠시만 기다려 주십시오. 카드와 명세표를 받으시면 현금이 나옵니다. 카드와 명세표를 받으시고 알았어. 현금을 받으시고 알았어. Thank you. 그렇게 해도 돼? good. It's a real color. 감사합니다. Vậy nó. Thì mà thì thuyết thật mình cái ấy thì mà sẽ gì ạ ở đây phát lại ở đây phát bị thì coi nhé. Ok trong đi channel thật là đi trong đi channel thật